ဒီနေ့ကမ္ဘာစံသေးခွင့်နဲ့ပဲကြည့်ကြည့်မြန်မာစံသေးခွင့်နဲ့ပဲကြည့်ကြည့်အမြတ်များတဲ့ဝင်ငွေကောင်းတဲ့ထုတ်ကုန်မဟုတ်ဘူးအဲ့တော့စပားတရားရဖို့အတွက်အနည်းဆုံးကုန်ကြငွေဟာ3သိန်းကနေပြီးတော့4သိန်းထိရှိတယ်ဒါပေမဲ့စံတဒန်ရဲ့ဒီနေ့နိုင်ငံခြားရောင်းစရာဒေါ်လာ400ဝန်းကျင်ပဲရှိတယ်ဒါကိုဒေါ်လာ800ရောင်းရအောင်လို့ဘယ်လို့မှလုံးလို့မရနိုင်ဘူးအဲ့တော့ဒါဖြစ်ရင်စံတဒန်ရဖို့အတွက်လည်းပဲပြည်တွင်းမှာဈေးက4သိန်းမကုန်ပဲနဲ့မရနိုင်ဘူးကြိတ်ခွဲထုတ်ပိုးအားလုံးပေါ့လေဒါဆိုရင်ဒီတွတ်ချင်မကြိုက်တဲ့စီပွားရေးမှာဘလို့မှတွက်ချင်မကြိုက်တဲ့ဒီသီးနှံကိုပိုရောင်းရရေးများများထုတ်ကုန်ရရှိရေးဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့အဲ့လိုသွားနေသေးကာလပတ်လုံးဥရောလေသမားတွေရဲ့ဘဝဘလို့မှဖွံ့ဖြိုးတိုးတက်လာမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့စံတဘာစိုက်ပျိုးထုတ်လုပ်တဲ့လုပ်ငန်းဟာအမြတ်မကျန်းလို့အမြတ်မများလို့ပဲအဲ့ဒီအမြတ်အလွန်နဲတဲ့ဒီစံတဘာထုတ်လုပ်ရေးလုပ်ငန်းကိုအဓိကထားပြီးဆောင်ပေးနေသည်ဒီတောင်သူတွေရဲ့ဘဝကိုဘလို့မှမကဲတင်နိုင်ဘူးအဲ့ဒါဖြစ်တဲ့အတွက်ဒီစံတဘာပုံမထုတ်လုပ်ရောင်းချနိုင်ရေးနိုင်ငံသားပို့တင်နိုင်ရေးဆိုတဲ့ခေါင်းစဉ်အောက်ကတွားနေသည်အဲ့ဒါကြီးကိုအဓိကထားနေသည်ဥရောလယ်သမားတွေရဲ့ဘဝလေယာစိုက်ပျိုးငွေမြွေလုံနေတဲ့တောင်သူတွေဘဝဟာအမြဲတမ်းဆင်းရဲခြင်းကြက်သေးခြင်းပူလောင်ခြင်းနောက်တကယုံကြည်မှုကင်းမဲ့ခြင်းအဲ့ဒီလိုအဖြစ်မျိုးနဲ့ရင်ဆိုင်နေရမှာတကယ်တော့ပဂရိအခြေအနေကိုတက်သီးနားလည်တဲ့သူတွေနဲ့ပူးပေါင်းပြီးတော့ဒီပလန်တွေကိုရေးဆွဲတာမဟုတ်တဲ့အတွက်တကယ်မြေပြင်နေသားနဲ့စာအုပ်ထဲကပလန်နေနဲ့ဟာလုံးဝလွဲချော်နေမှာကြည့်ပဲတကယ်ကြတော့စဉ်းစားရမှာကဒီလေယာကဏ္ဍနဲ့ဒီစိုက်ပျိုးရေးမွေးမြူလောကမှာအလုတ်ကိုင်းနေရရှိအောင်ဘယ်လိုလုပ်ငန်းမျိုးတွေထပ်ပြီးတော့လုပ်မလဲအဲ့ဒီလုပ်လို့ရနိုင်တဲ့လုပ်ငန်းမျိုးတွေအတွက်လိုအပ်တာအသိပညာလားဤပညာလားဓမ္မမို့မျိုးလားတူတိမို့ရင်အရင်နီးလားအဲ့ဒါတွေအတွက်ဒီနိုင်ငံခြားဈေးကွက်ကောပြည်တွင်းထုတ်လုပ်သူရောအဆင်ပြေအောင်ဈေးကွက်တွေချိတ်ဆက်ပေးနိုင်မှုဈေးကွက်တွေကိုအလွယ်တကူရောင်းနိုင်ဝယ်နိုင်အဆင်ပြေအောင်လို့အစိုးရရဲ့ policy တွေလားအဲ့ဒါတွေဟာ policy ဘိုင်းကပြင်ရမယ်ဆို policy ဘိုင်းကဘာတွေပြင်ပေးရမလဲနောက်တစ်ခါလိုအပ်နေတဲ့အရင်နီးလားအရင်နီးဆိုရင်ဘယ်လိုအရင်နီးမျိုးဘယ်လိုထုတ်ပြီးတော့အရင်နီးရအောင်ဆောင်ရွက်ပေးမလဲနောက်ကဤပညာလိုအပ်တာလားဤပညာလိုအပ်ရင်ဘယ်လိုပညာရှင်မျိုးတွေနဲ့ဤပညာသင်တန်းတွေပေးမလဲအသိပညာလားအသိပညာဆိုအသိပညာတောင်သူတွေပေးနိုင်မှုအတွက်ဘယ်လိုနေရာမျိုးကနေဒီ information တွေပေးမလဲအဲ့ဒီလိုစဉ်းစားဝေဖန်တစ်ထစ်ချင်းတရစ်ချင်းကိုသူ့အနေနဲ့သူစနစ်တကျပလန်ချပြီးတော့လုပ်ပေးဖို့လိုအပ်တယ်ခုကဒါလူကြားကောင်းအောင်အလှပြစီမံကိန်းတွေအလှပြ policy တွေလုပ်မဲ့အစားဘဝတကယ်လှသိမဲ့ policy တွေစီမံကိန်းတွေချပြီးတော့တည်တည်ကြာကြာလုပ်ဖို့လိုအပ်ပြီးဒီနေ့မှာဖော်ရှိုးအလှပြလုပ်ငန်းတွေဟာဒီနေ့တည်းဆက်လုပ်နေဦးမယ်ဆိုရင်တကယ်မြေပြင်ပဂရိအခြေအနေမှာဘာမှမပြောင်းလဲပဲနဲ့ဖော်ရှိုးလုပ်တဲ့ဒေတာလေးတစ်ခုနေရာလေးတစ်ခုမှာတယ်အလှပြအချင်းပဲရှိနေတာမို့လို့ဘဝတွေမလှနိုင်ဘူးဘူရိုကန်ဆက်ဖမ်းမိဆိုတာအမှန်တကယ်တော့ဝယ်ယူမဲ့ဒီပစ္စည်းကိုထုတ်လုပ်ဖို့အတွက်ဝယ်ယူမဲ့ကုမ္ပဏီကကုမ္ပဏီရဲ့ဖားမားရဲ့ဂါဗာမန့်ရဲ့ဒီအစိုးရကုမ္ပဏီလေသမားဒီ3ခု3ပွင့်တိုင်းအပြန်လမ်းတာဝန်ယူမှုတာဝန်ခံမှုနဲ့ထုတ်လုပ်တဲ့စိုက်ပျိုးရေးမွေးမြူရေးလုပ်ငန်းဖြစ်တဲ့အတွက်သူ့ကိုကန်ဆွိုက်ဖမ်းမိလို့ခေါ်တာပဲအဲ့ဒီမှာကန်ဆွိုက်ဖမ်းမိသဘောအရမျိုးစေ့ကနေပြီးတော့နောက်ဆုံးဈေးကွက်အထိ
တွင်အားစုအရင်ဤဤပညာအားလုံးကိုဘသူကတာဝန်ယူပါလဲဆိုရင်ကုမ္ပဏီကတာဝန်ယူပါဒါပေမဲ့သူတို့လိုချင်တဲ့အရေးအတွက်အရေးအတွက်ပမာဏရဖို့အတွက်ဘသူကတာဝန်ယူရလဲဆိုဖာမာကဂရုကိုတာဝန်ယူရတယ်အဲ့ဒီနှစ်ခုအိစိုဒါလုပ်ဖို့နောက်ရပြည်တွင်းမှာဒီဆက်ယုံနေပါဆယ်တွေပါကင်တွေလုပ်နိုင်ဖို့အတွက်အဲ့ဒီ project ကြီးတစ်ခုကိုလုပ်နိုင်ဖို့အတွက်အစိုးရက policy နဲ့ကူညီရတယ်အဲ့ဒီ၃ခုပူးပေါင်းပြီးလုပ်တာကို cancel family လို့ခေါ်တယ်ဒါမဲ့ cancel family လုပ်ပြီတောင်သူကိုယ်တည်းတောင်သူခေါင်းဆောင်တွေနဲ့ဆွေးနွေးမယ်ဥမာကျွန်တော်တို့ရုံးမရီသီးလိုချင်တယ်တလကိုတနေ့ကိုရုံးမရီသီးတန်ချိန်ဘလောက်လိုချင်တယ်အဲ့ဒီရုံးမရီသီးကိုဘယ်သေးပေးမယ်ကျန်တာတွေကိုကျွန်တော်ကုမ္ပဏီကမျိုးစေ့မျိုးနောက်လာကြနည်းပညာနောက်လာပြန်ယူဖို့ဈေးကွက်အားလုံးကိုတာဝန်ယူမယ်တနေ့ကိုတန်ချိန်၅ရံရအောင်ခမည်းတော်တောင်သူဘက်ကစိုက်ပျိုးနိုင်တဲ့ဂရုရှိလားအဲ့ဒီဈေးနှုန်းကဘယ်ဈေးနှုန်းပေးမယ်ဆိုပြီးတော့ကုမ္ပဏီဘက်ကအဲ့လိုကမ်းလှမ်းအဲ့ဒီချိန်မှာဥရောတောင်သူဘက်ကလည်းဂရုတွေရှိရတယ်အခုတောင်သူတွေမှာအသင်းတို့ခုနကစိုက်ပျိုးထုတ်လုပ်သူများအဖွဲ့တို့ဆိုတဲ့အဲ့ဒီအဖွဲ့တွေမှာရှိတဲ့ဖာမာလီဒါကနေပြီးတော့မုံခမရတို့ယူတဲ့ဥစ္စာကိုကျွန်တော်တို့ပြန်တိုင်ပင်မယ်ခမရပြန်ရတာနဲ့တပိုင်းနဲ့ကျွန်တော်တို့အကြောင်းပြန်မယ်အဲ့လိုနဲ့ပဲတောင်သူတွေကတောင်သူချင်းချင်းဆွေးနွေးမယ်တို့ရုံးမနေသေးစိုက်ပေးမလားဒီလောက်ရနိုင်တယ်ဒီလောက်ဝင်ငွေရမယ်အဲ့ဒီတော့ဥမာတဒန်တာဝန်ယူနိုင်တဲ့လူကတနေ့ကိုဥမာဆိုတဒန်တာဝန်ယူနိုင်တဲ့လူကတဒန်တန်ဝက်တာဝန်ယူနိုင်တဲ့လူကတန်ဝက်အတန်တစိတ်တာဝန်ယူနိုင်တဲ့အဲ့ဒါတွေကိုစုပေါင်းပြီးနေတိုင်းထုတ်လုပ်လို့ရအောင်ပြန်ပေးနိုင်အောင်တာဝန်ယူပြီးတော့လှုပ်ရတဲ့အလုံမျိုးဖြစ်တယ်။ဒီဘက်ကတေးကြပြီးဂရုရပြီဆိုတော့မှကုမ္ပဏီကိုကျုပ်တို့စိုက်မယ်။ဆိုပြီးတော့အဲ့ဒီလိုလှုပ်တာကို contract family လို့ခေါ်တာ။သို့တော့ဒီနေ့မှာဘယ်တောင်သူအဖွဲ့စည်းဘယ်တောင်သူနဲ့အဲ့ဒီ contract family သဘောတရားကိုနားလည်တဲ့တောင်သူခေါင်းဆောင်တွေနဲ့တခါမှဆွေးနွေးတာမရှိဘူး။ဟုတ်ပြီသူတို့လိုချင်တာကဥပမာဆိုတာရုံးမရီရုံးမရီဆိုတော့စိုက်ပျိုးလို့ထုတ်လုပ်လို့ဖြစ်နိုင်တယ်မတန်းတယ်လို့လားတန်းတယ်လို့ဆိုဥရောစိုက်ပြိုးနိုင်တယ်ကညွန့်လားဒါစိုက်ပြိုးနိုင်တယ်ဥမာဥရောရေမြေသဘာဝနဲ့အစင်မပြေတဲ့အောင်မြင်မှုနည်းနိုင်တဲ့ပစ္စည်းမျိုးဆိုဥရောကတာဝန်မယူနိုင်ဒီဖန်းကိုဖျက်ပလိုက်ုံပေါ့ဓမ္မမို့ရင်ဥမာအသားလိုချင်တဲ့နွားမွေးမျိုးတွေအတွက်လုံးမလားရတယ်အဲ့လိုလုံးမယ်ကန်ဆယ်ဖမ်းမိဆိုတာမမွေးခင်မစိုက်ခင်နှစ်လကျော်တည်းကအဲ့ဒီထွက်လာတဲ့ဒီထုတ်ကုန်ကိုကျွန်တော်တို့ဘယ်စည်းပေးဝယ်ပါမယ်လို့ထုတ်လုပ်တဲ့ဒီဝယ်ယူမဲ့ကုမ္ပဏီကဈေးကိုပထမဦးဆုံးနဲ့ပြတ်ထန်းထားရတယ်။ဥရောနိုင်ငံမှာစံစဘာပဲဖြစ်ဖြစ်ကြက်ပဲမွေမွေဝက်ပဲမွေမွေအချိန်နှံပေါက်ရပေါက်ပေးဈေးဆိုပြီးတော့တကယ်ကုန်တွေအများကြီးထွက်လာတဲ့အချိန်မှာဈေးနှိမ်ခံရတာအဲ့ကန်တက်ဖမ်းမီရဲ့ဈေးကွက်ပေါ်မှာကန်တက်ဖမ်းမီစနစ်ကစစ်စတန်ရဲ့လိုအပ်ချက်ကဈေးကိုမမွေးခင်မစိုက်ခင်တည်းကဈေးကိုတခါတည်းပြောထားရမှာအဲ့ဒါကိုပြောမထားတာဝန်မယူတဲ့အပိုင်းလိုအပ်ချက်ကိုဒါထောက်ပြပြီးတော့တဦးနဲ့တဦးအပြန်လန်ဆွေးနွေးရအဲ့လိုလုံနိုင်တဲ့ကုမ္ပဏီတွေကိုခေါ်ပြီးတော့ဒီမှာတောင်သူတွေနဲ့တောင်သူတွေဘက်ကိုဘသူကစီးယုံနိုင်မလဲဘသူကတာဝန်ယူနိုင်မလဲအဲအဲ့ဒီလိုအပြန်လန်ဆွေးနွေးပြီးတော့ပူးပေါင်းပြီးတကယ်စေတနာမှန်တဲ့တိုင်ပင်ပြီးလုပ်မယ်ဆိုရင်ဥရောလေယာကနစိုက်ပျိုးရေးမွေးမြူရေးနဲ့တောင်သူတွေတဦးချင်းဝင်ငွေတိုးတဲ့အခြေအနေကိုရနိုင်ပါတယ်ဥရောတောင်သမားခွင့်ရေးကာကွယ်ရေးနဲ့ကြိုးစည်းပွားမြင့်တွေဥပဒေဆိုတာ2013အောက်တိုဘာ10ရက်နေ့ကပြဋ္ဌာန်းလိုက်တာအဲ့ဒီမှာရှိတဲ့အဲ့ဒီဥပဒေမှာပါတဲ့တောင်လူသမားများနှစ်ရှင်နှစ်လနှစ်ဆင်ချင်းဝင်များရရှိအောင်ဆောင်ရွက်ပေးရနံပါတ်1ကတောင်သူများထုတ်လုပ်တဲ့သီးနှံများအားသင့်တင့်မြတ်တသောအမြတ်ဆုံးရှိတဲ့သီးနှံဈေးကွက်ဖော်ဆောင်ပေးရန်နံပါတ်3တဘာဝဘေးရန်တွေကြောင့်ပျက်စီးသွားရဲ့ပျက်စီးသွားတဲ့ဒီလက်ရမြေအတွက်အစိုးရကထောက်ပံ့မှုပေးရန်နံပါတ်4တွင်းအားစုဒီစိုက်ပျိုးရေးစက်ကရိယာများအချိန်မီရရှိအောင်ဖန်တီးပေးရန်နံပါတ်5လုတ်ကွက်ငယ်တောင်သူများကိုဦးစားပေးရန်ဆိုတဲ့ရည်ရွယ်ချက်၅ချက်ကိုဒီနေ့ခုနကဟိုဖော်တယ်ဘယ်လိုဖော်လဲဆိုတော့ဥမာတောင်သူများအောင်နှစ်ချေချင်းဝင်ပေးတယ်ဘာပေးလဲဆိုတော့
90လေထုံဆက်ကုမ္ပဏီကြီးတွေမှာဝယ်တဲ့အခါမှာ installment နဲ့9နှစ်3နှစ်အဲ့ဒီအတွက်ဒါညစ်ချင်းဝင်လောက်တာပါတဲ့ဒါပေမဲ့အဲ့ဒီတောင်သူတွေအတွက်အဲ့ဒီညစ်ချင်းဝင်ဟာဘာဖြစ်လဲဆိုတော့ကျွေးတန်နေရာတွေမှာပဲထပ်ပြီးတော့လဲသေးတယ်တောင်သူတွေကျွေးကိုကျွေးရတဲ့အတွက်ဝယ်ပစ်တယ်ဝယ်ပစ်တဲ့အတွက်တခုချင်းစက်တရားဈေးနှုန်းအင်မတန်မှ9နှစ်ဆိုင်ဆိုတော့တည်တဲ့အတိုင်းပဲဈေးကလက်ငင်းဆိုရင်3,300ဒါမဲ့9နှစ်ဆိုင်နေဆိုသူကဘယ်လောက်ဈေးလဲမူရင်တံမိုးကက3,400ဖြစ်သွားတယ်။တောင်သူကဈေးစစ်ပိုင်ခွင့်မရှိတော့ဘူး။အရစ်ကျဝယ်လို့ရမယ်။ကုမ္ပဏီရဲ့ဆိုတဲ့ဈေးနဲ့ပဲဝယ်ရတော့တယ်။အဲ့ဒီကုမ္ပဏီမှာပဲဝယ်ရတယ်။ဘာဖြစ်လို့လဲဆိုတော့အရစ်ကျဖြစ်တဲ့အတွက်ဒီလိုအလွယ်တကူဝယ်လို့ရဖို့ပဲစဉ်းစားတယ်။အဲ့တော့မူရင်းစက်ဘိုးတွေကဈေးကြီးမယ်။နောက်လာကြတော့အဲ့ဒီစက်ဘိုးမကြည့်ခင်မှာပဲစက်ကပြုံးပြုံးကျပြီးတော့ကျွေးတန်တရာတွေကမလွတ်နိုင်ဘူး။အမှန်တော့တောင်သူတွေအတွက်ဖွံ့ဖြိုးရေးလုပ်ငန်းတွေလုပ်နိုင်ဖို့အတွက်အရင်းနှီးရဖို့ထက်အဲ့ဒီဥပဒေကပါတဲ့အချက်ဟာဆက်ရောင်းတဲ့ကုမ္ပဏီကြီးတွေဆက်ရောင်းကောင်းဖို့အတွက်ထောက်ကူပေးတဲ့ဘက်ကဘာဖြစ်သွားလဲ။ဆောင်းသွား။ဥပဒေရှိတယ်ဒါပေမဲ့ဥပဒေကိုအသုံးချတဲ့အခါမှာလယ်သမားအတွက်အသုံးချတာမဟုတ်ဘဲနဲ့စီးပွားရေးလုပ်ငန်းရှင်တွေအတွက်ပဲအသုံးချတဲ့ဘက်ကကျောက်သွားတယ်။အဲ့ဒါကိုဂုတက်တီမပြင်နိုင်သေးဘူးအကောင့်တဲ့မပေါ်နိုင်သေးဘူးအဲ့လိုဖြစ်နေတယ်။အုံပေပါပေါ့စာအုပ်တဲကစီမံကိန်းမလုပ်ပါနဲ့ဇပွဲဘော်ကစီမံကိန်းမလုပ်ပါနဲ့နောက်လာကြတော့စိတ်ကူးရင်ဆန်ဆန်နဲ့စီမံကိန်းမလုပ်ပါနဲ့တကယ်လို့တကြဝင်းဝင်းမကောင်းပဲဝင်းဝင်းမကောင်းပဲဝင်းဝင်းမရပဲဘယ်သူမှမလုပ်ဘူးခုနကတော့သားတို့တွေ့မယ်ခုနကလေယာဦလေယာတော့အဲ့ဒီတမနဲ့စာမျက်ကောက်ရတဲ့အတွက်2000ပဲရတယ်တမနဲ့လုံးမျက်ကောက်တာ2000ပဲရတယ်ဖြုတ်တွေကြိုက်တယ်ခြင်တွေကြိုက်တယ်မဲ့သားတို့တွေဒီမှာခြေခင်းလက်ခင်းတွေပါရှိတယ်အဲ့ဒါကိုမှ2000ပဲရတဲ့နေရာကိုဘယ်လိုလူမျိုးကပြန်လုချင်ပါလဲဘယ်လိုလူမျိုးမှမလုချင်ဘူးအဲ့လူရဲ့ဘောကခမင်းကသေသွားမှဆိုလို့တာလုံနေတာဒါကိုကျင့်နဲ့လို့စိတ်တိုင်းကြလို့လုံနေတာမဟုတ်ဘူးမလုံရင်ခမင်းကသေသွားမှဆိုလို့လုံနေတာကွာအဲ့ဒါဖြစ်တဲ့အတွက်ဟာဒီလူတွေဒီလေဟာလုပ်ငန်းစိုက်ပွေးမွေးမြူလုပ်ငန်းတွေတနစ်ကိုဒီလူတယောက်စူးစားလုတ်ကင်လို့350ရမှာလား300ရမှာလားအခုဂျပန်ကိုရီးယားသွားတယ်တစ်လ320ပို့တယ်လူပို့တယ်တနစ်ကို300ထားနိုင်ငံသားသွားလုပ်လို့ဒီမှာ300မရရင်နေပါလူတယောက်လောက်တာ300ရနိုင်တဲ့လုပ်ငန်းသိတာဘယ်လုပ်ငန်းလုပ်ရမလဲပြောပြလေစူးစမ်းရင်300ရနိုင်မယ်မစူးစမ်းရင်350ပဲရမယ်ဘယ်လုပ်ငန်းရှိတယ်အဲ့ဒီလုပ်ငန်းလုပ်ပါအဲ့ဒီလုပ်ငန်းလုပ်နိုင်အောင်မလုပ်ပေးမယ်ဘာသူပြောနိုင်လဲအပေါ်ရန်ရောဒီမှာပြည်တွင်းစိုက်ပျိုးရေးလုပ်ငန်းထဲမှာဒီစိုက်ပျိုးရေးကဏ္ဍမှာအဲ့ဒီလုပ်ငန်းတွေပြန်ရအောင်အလုပ်လုပ်ပေးမယ်ဒါဒီထဲမှာပြန်သုံးချမယ်ပေါ့ဘယ်နေရာလဲ10,000နဲ့ကောက်ခိုင်းပါလားဘာမှမရှိပဲအပေါ်ရန်ကြောပြောလူကြားလို့ကောင်းတယ်ဒါပေမဲ့ဘာနဲ့လုံမလဲလက်တွေ့ကြကြလက်တွေ့ကြတဲ့အလုပ်ကိုတကယ်လက်တွေ့ကြကြဖော်ထုတ်နိုင်မို့လိုအပ်တယ်တလားကိုဝင်ဘလောက်ရနိုင်တယ်အဲ့ဒါကဘယ်အလုပ်ကိုလုပ်ရမယ်ဆိုတာအဲ့ဒီလိုအလုပ်ရှိမှဝင်ငွေရှိမယ်ဝင်ငွေရှိမှချမ်းသာနိုင်မယ်ပြည်လည်နိုင်မယ်အဲ့တော့အလုပ်ကိုကောင်းရင်ပြောပြပါအလုပ်မပြောနိုင်မဲနဲ့ရေဘူးအစနဲ့အပေါ်ရန်ကျော်အလုတ်တွေဒီထဲမှာပြန်သုံးချလို့ရတယ်ဆိုတဲ့စကားဒါဟာလက်တွေ့ကြတဲ့တကယ်ကိုပလန်ကောင်းကောင်းရှိတဲ့အပြောမျိုးမဟုတ်ဘူး။ဒါမှမဟုတ်ပလန်ကောင်းပြီးတော့တကယ်လက်တွေ့ကြပြောနိုင်တဲ့အခြေအနေမျိုးဖြစ်အောင်ကြိုးစားပေးဖို့လိုအပ်တယ်။မိဘကြောင့်ဖြစ်ဖို့ဆိုရင်တခုပဲရှိပါတယ်ကြိုက်တဲ့တောင်သူသားတို့လည်းနောင်ကိုဒီမှာရှိတဲ့ဗမာတပေလုံးမှာရှိတဲ့တောင်သူတွေနဲ့တွေ့တဲ့အခါမေးပါငရုတ်သီးဈေးကွက်အမခန့်ချက်ရှိတဲ့ဈေးကောင်းတယ်ဆိုရင်ငရုတ်သီးဖြစ်အောင်စိုက်ပျိုးနိုင်တဲ့တောင်သူတွေအများကြီးဖရဲသီးဈေးကောင်းတယ်ဖရဲသီးဈေးကွက်အမခန့်တယ်ဆိုရင်ဖရဲသီးဖြစ်အောင်စိုက်ပျိုးနိုင်တဲ့တောင်သူတွေအများကြီးချမောင်ရွက်လိုချင်ချမောင်စိုက်ပျိုးနိုင်တဲ့တောင်သူတွေအများကြီးရုံးမတီသီးလားဘုံလုံးသီးလားဖယုံသီးလားတခွားသီးလားတခွားမွေးလားတရက်သီးလားလှုပ်ပေးနေတယ်ဒါပေမဲ့မီးဘိုလ်ကြောင်ကြီးတော့ဖြစ်ပါရဲ့
အရှုံးခံမိဖို့ကြောင့်ကြီးဘဝနဲ့တို့ဗမာပြည်ကတောင်သူတွေရဲ့ဘဝကိုစည်ပြီးတော့မိဖို့ကြောင့်ကလူတွေတက်တောင်တက်တာစားနိုင်မှုအတွက်တို့ဟာအရှုံးခံဘဝပြက်ခံစိုက်ပေးရတဲ့မိဖို့ကြောင့်ကြီးမဖြစ်ဖို့ဟာအရေးကြီးဆုံးပါမိဖို့ကြောင့်ဖြစ်အောင်လုပ်လို့ရတယ်ဒါမဲ့အဲ့ဒီမိဖို့ကြောင့်ဒီငရုတ်သီးလို့အထောင်းခံရတဲ့မိဖို့ကြောင့်မျိုးမဖြစ်ဖို့လိုအပ်တယ်မိဖို့ကြောင့်ဖြစ်ချင်ရင်အဲ့ဒီမိဖို့ကြောင့်သုံးဒီတီးနံစားနံရိတ်ခါတွေအတွေ့ဈေးအမခံချက်ဝင်ငွေအမခံချက်ရှိမယ်ဆိုရင်ဥရောမိဖို့ကြောင့်ဖြစ်ဖန်တီးပေးနိုင်ပါတယ်